ကင်္ဂလာပါရေမုံမပြထားလေးရကြတော့ရင်းပြမဒီဝမ်းဆက်ဒီဇိုင်းလေးပါရှင်အင်းကြီးလေးကိုတော့ဆွဲစားလေးတုံးပြီးထားတဲ့စကက်လေးကတော့ကိုရီးယားနိုင်ငံဆွဲသားစစ်လေးပါဒီအင်းကြီးဒီဇိုင်းလေးဆိုရင်လည်းရင်းလေးနဲ့လှတဲ့အတွက်ဒီလိုမျိုး level 4000လေးနဲ့ဒီနားလေးမှာရင်းပတ်အကွဲလေးကိုမှထုတ်ပြီးလေးနဲ့ဒီဇိုင်းလေးပေါ်ပြထားပါတယ်ရှင်ဒီကံကိုပြထားလေးဆိုရင်အင်းကြီးလေးဆိုအစင်းရောင်ဆန်းလေးပါရှင်စကက်လေးကကြတော့သူအစင်းရောင်ရင်းရင်လေးပေါ်မှာမကနော့ဆင်ဒီဇိုင်းလေးပေါ်ပြထားပါတယ်ဒီကဘာပြထားတဲ့ရောင်လေးကတော့တော်မိတ်ကဲရောင်ပန်းမိတ်ကဲရောင်လေးပါရှင်ဒီစကက်ဆင်လေးဆိုရင်လည်းအခွင့်အမြန်လေးတုံးပြီးထားပါတယ်ဒီမွားရှင်ရောင်လေးကိုပြထားတာပါရှင်ဒီစကက်လေးဆိုရင်လည်းအခွင့်အမြန်လေးပါဒီရောင်လေးဆိုရင်အသားညူတဲ့မမိုက်ရောင်မှာအသားပိုပြီးလင်းသွားနိုင်မယ့်ရောင်လေးပါရှင်ဒီကဘာပြထားတာလေးဆိုရင်အင်းကြီးလေးဆိုရင်ဖြူရောင်လေးတုံးပြီးထားပါတယ်စကက်လေးကကျတော့သူကနက်ပြန်ရောင်လေးပေါ်မှာမှဖြူရောင်ကွင်းခက်ဆင်လေးပါဒီတစ်ခါဝေပြထားတဲ့အစင်လေးကကျတော့အခွင့်စင်ဒီဇိုင်းလေးပါရှင်အင်းကြီးရောင်လေးကိုကျတော့မိုးပြရောင်လေးတုံးပြီးထားပါတယ်ဒီရောင်လေးကကျတော့ပန်းလို့ရောင်လေးပါရှင်စကက်ဆင်လေးကကျတော့တို့ဒီလိုမျိုးကနုတ်ဆင်လေးရဲ့ပြီးတော့ဒီဇိုင်းဆင်လေးရဲ့နဲ့တွဲပြီးချက